မင်္ဂလာပါပြုံးဒီနေ့မှာတော့ဘော့စတန်မြို့မှာရှိတဲ့ TD Garden မှာသွားပြီးတော့NBA basketball ပြိုင်ပွဲကိုကြည့်ရတာဖြစ်ပါတယ်။Boston Celtics နဲ့ Philadelphia 76ers တို့ပြိုင်တာဖြစ်ပါတယ်။အခုကတော့ပြုံးတို့လက်မှတ်ဖြတ်ထားတဲ့ sweet room ကိုသွားနေရဖြစ်ပါတယ်။အဲ့ဒီကနေပြီးတော့မှပြိုင်ပွဲကိုကြည့်မှာဖြစ်ပါတယ်။ဒါကတော့ pop-up store ပဲဖြစ်ပါတယ်။ဒီမှာ Celtics ပေါ့နော်။ဥစားတွေကိုရောင်းချပေးနေပါတယ်ပေါ့။ဟဲ့။ဒီဘက်ကတော့ဒါ hallway ပဲဖြစ်ပါတယ် hallway မှာအဲဒီဘက်ကကော့ကတေးတောက်တင်နေရပြီးတော့အဲနေရမှာဒီပွဲလုပ်ခဲ့ပူတဲ့ artist celebrities တွေကိုဒါအထင်ကြီးအနေနဲ့နေရမှာကတ်ထားပါတယ်အာပြောရတော့ဒါ Roger Federer နဲ့ Conor McGregor အားလုံးပဲတည်မယ်လို့လည်းထင်ပါတယ်သူတို့နေရာကိုသဘောကျလို့အဲတပုန်လေးရိုက်ခဲ့ပါတယ်ပို့ဟဲ့ဟဲ့ခုဆိုလို့ရှိရင်တော့ဒါ scan ဖက်ပြီးတော့ဒါခင်းနေကိုဝင်ပါပြီ yay ဒါတော့မြင်တွေ့ရတဲ့ view ပဲဖြစ်ပါတယ်ဒီမှာပြုံးလို့ ਆ ပြုံးလို့ရတငယ်ချင်းတယောက်ကဒီ Celtics team အတွက် cheerleader ဖြစ်ပေါ့နော် dancer ဖြစ်နေပါတာဖြစ်တဲ့အတွက်ကြောင့်မပြုံးလို့ကဟိုရိုးရိုးခုံမမှုပဲနဲ့ sweet room ရပြီးတော့လာရောက်ပြီးတော့အားပေးခွင့်ရပါတယ်ပေါ့ဒါကတော့ players တွေသွေးပူဟိုပေါ့နော် warm up လုပ်နေရဖြစ်ပါတယ်အဲ့ပြီးတော့ပွဲစပါပြီ finally ပါပြုံးသွားပြီရတော့ Boston Celtics ပေါ့နော်ဒါကတော့ဒါကိုကိုနေတဲ့မျိုးကိုလည်းသဘောကျရတဲ့ team ဖြစ်တဲ့အတွက်ကြောင့်မလို့အားပေးပါတယ်ရေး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  What so ပြေးပြေးလိုက်ပါပြီပြေးပြီးတော့အဲနောက်တစ်ယောက်ပြေးပြန်ပါပြီပြေးပြီးတော့ okay ပါအဲရှူတော့အဲပြေးလိုက်ပြန်ပါပြီထပ်ပြီးတော့ပြေးပြန်ပြီပြေးပြီးတော့နောက်ဆုံးရှူလိုက်ပါပြီဝင်းဝင်းအော်ဝင်းပြီ yay အော် break ပြီးအချိန်မှဒါဖြောဖြီးဒီဘောနော်ဒီထဲမှာပြုံးရတဲ့ငွေချင်းတယောက်ကဒါ dancer ဖြစ်နေပါဖြစ်ပါတယ် yay နောက်ဆုံးတော့ Boston Celtics နိုင်ပြီးတော့ဒီ14မန်နဲ့နိုင်ရရှိသွားပါတယ်ဟုတ်ပါကတော့109မှတ်ပေါ့နော်ဒါရော Boston Celtics Dancer ပြုံးလို့ရဲ့တငယ်ချင်း Isabel ပဲဖြစ်ပါတယ်ခုတော့ပွဲပြီးသွားတဲ့ခါမှာတပ်ပုံရိုက်ပြီးတော့ပြန်လာတော့မယ်ကြည့်ရှုပေးကြတဲ့သူအားလုံးကိုကျေးဇူးများအစ်တင်ပါတယ်တတ်တာ